မောင်ရီအားကြီးဆရာတော်ရှင်ညာနာဤသားတဲ့လူချင်းချင်းလွန်ကျူးမှုငြိမ်းချမ်းရေးအရိယသစ္စာသီအိုရီအပိုင်းနှစ်မရှိကိုအရှိလုပ်ပြီးတည်နေတဲ့အတိမာဒီတိဟာအတိမှန်မဟုတ်ပါဘူးအတိမှန်တိုင်းဟာအတိခံစရာရှိတာကြီးပါပဲဒါကြောင့်အတိခံစရာကိုပြလို့ရတာကြီးပါပဲမပြနိုင်ဘူးလို့မရှိပါအတိခံစရာကိုမပြနိုင်ဘဲနဲ့တည်နေတယ်ဆိုရင်အဲ့ဒါဟာတကယ်မရှိတာကိုရှိလို့ပြီးတည်တာဖြစ်လို့မှားယွင်းတဲ့အတိပဲဖြစ်တယ်။ဘုရားဘုရားကမဟုတ်မမှန်တဲ့တစ္ဆာမဟုတ်တဲ့အတိကိုရှာဖွေဖော်ထုတ်ခဲ့သူမဟုတ်ပါဘူး။တိုင်းပြည်ကိုစွန့်ပြီးအထီးကျန်သမဏအဖြစ်နဲ့လှူဆောင်တာကိုယ်တိုင်ကသူကောင်းမှုအတွက်မဟုတ်ဘဲသူတိုင်းသူပြည်သားတွေကောင်းမှုရည်ရွယ်ချက်နဲ့လှူဆောင်တာဖြစ်တယ်။ဒီကောင်းမှုကရှာလို့မရတာကြာလွန်လာတော့ဒီရှာဖွေမှုကိုစွန့်ပြီးအရှိနဲ့မကင်းကွာတဲ့အတိကိုတိဖို့ဝင်စားနေခဲ့သူပါအရှိနဲ့ကင်းကွာတဲ့အတိဖြစ်တဲ့နောက်ဘဝနောက်ဘဝဆက်ဆက်တဲ့တတိရှင်အတ္တဝူအတိတွေကဖယ်ရှားခဲ့သူပါဒါကြောင့်လူချင်းချင်းလွန်ကျူးတဲ့ကံရဲ့အကျိုးဟာနောက်ဘဝမှာဖြစ်မယ်ဆိုတဲ့လူတွေသိထားတဲ့အတိမျိုးကိုလက်မခံခဲ့သူပေါ့အကျိုးဝိဘက်ကနောင်ဘဝမှာဖြစ်မှလို့လက်ခံထားရင်လွန်ကျူးတဲ့ကံလုတ်ပြီးတဲ့နောက်အဲ့ဒီလုတ်တဲ့သူစီမှာပဲအကျိုးဝိဘက်ဖြစ်တယ်လို့မခံယူတတ်တော့ပါဘူးမဟုတ်တာကိုအဟုတ်လို့ခံယူရင်ဟုတ်တာကိုအဟုတ်လို့မခံယူနိုင်တော့ပါဘူးအမှားကိုအမှန်လို့ထင်နေရင်တကယ်အမှန်ကိုကြတော့အမှန်လို့မမြင်နိုင်ပဲအမှားလို့သာမြင်နေမှာပဲအတုကိုအစ်စ်လို့ထင်နေရင်တကယ်အစ်စ်ကိုကြတော့အစ်စ်လို့မမြင်နိုင်ပဲအတုလို့သာမြင်နေမှာပဲဘုရားဘုရားဟာမဟုတ်တာကိုအဟုတ်လို့ခံယူခြင်းနဲ့အနေထရှိသူမဟုတ်တော့ဟုတ်တာကိုထောက်ဆသိမြင်ပြီးမှသိတော့လေဒီသိကိုဘုရားဘုရားကပွားကြည့်ပါလေပွားတဲ့အခါသိလာတာကလွန်ကျူးတဲ့ကံပြုတ်သူဟာပြုတ်ခြင်းနဲ့စိတ်နဲ့ပြုတ်နေသူရဲ့ကိုယ်နဲ့ပြုတ်စဉ်စိတ်မရှိလို့မပြုတ်သူရဲ့ကိုယ်နဲ့ခြားနာပုံကိုကွဲပြားအောင်ဖော်နိုင်လာတာပဲလွန်ကျူးမှုကံပြုတ်ပြီးတဲ့နောက်ပြုတ်သူရဲ့ကိုနေဟန်သားနဲ့စိတ်နေစိတ်သားတွေဟာလွန်ကျူးမှုပြုစဉ်ကကိုနေဟန်သားစိတ်နေစိတ်သားတွေနဲ့တူညီပုံကိုဆက်ဆက်သိမြင်သွားတာပဲလွန်ကျူးမှုကြောင့်ကိုစိတ်နှပါပြောင်းလဲသွားအကုသိုလ်ကံလွန်ကျူးမှုပြုစဉ်ကပြုတ်သူရဲ့ကိုနဲ့စိတ်တွေဟာအကုသိုလ်ကံလွန်ကျူးမှုမပြုတ်သူရဲ့ကိုယ်ရင်းစိတ်တွေနဲ့လုံးဝမတူတော့ပဲခြားနားသွားတယ်ကာမကုသိုလ်ကံလည်းဒီလိုပဲရှင်ဘာအယူဘာကုတုကံတွေလည်းဒီလိုပဲဒီကံတွေကိုမပြုတ်သူရဲ့စိတ်နေစိတ်ထားကိုနေဟန်ထားတွေဟာဒီကံတွေပြုတ်သူရဲ့စိတ်နေစိတ်ထားကိုနေဟန်ထားတွေနဲ့လုံးဝမတူပဲကွဲပြားခြားနားနေတယ်လွန်ကျူးမှုကံမှန်သမျှပြုလုပ်နေသူရဲ့စိတ်နေစိတ်ထားကိုနေဟန်ထားတွေဟာလွန်ကျူးမှုကံပါတစ်ခုမှမပြုတ်သူရဲ့စိတ်နေစိတ်ထားကိုနေဟန်ထားတွေနဲ့လုံးဝမတူပဲကွဲပြားခြားနားနေတယ်လွန်ကျူးမှုကံပြုနေစေမဟုတ်ပဲပြုပြီးတဲ့လူတွေရဲ့စိတ်နေစိတ်ထားကိုနေဟန်ထားတွေဟာလွန်ကျူးမှုကံမပြုဘူးတဲ့လူတွေနဲ့စိတ်နေစိတ်ထားကိုနေဟန်ထားတွေနဲ့မတူပဲကွဲပြားခြားနားနေကြတယ်။လွန်ကျူးမှုတစ်ခုခုပြုလုပ်ပြီးသူရဲ့ကိုနေဟန်ထားစိတ်နေစိတ်ထားတွေဟာလွန်ကျူးစဉ်ကကိုနေဟန်ထားစိတ်နေစိတ်ထားတွေနဲ့တတ်တူဖြစ်တာတွေ့ရမှာပဲ။ဘာကြောင့်ဒီလိုဖြစ်တာလဲဆိုတာကိုဝင်စားကြည့်လို့လွန်ကျူးမှုကံတွေဟာလုတ်ပြီးရင်ပျောက်ပြတ်မသွားပဲတတိတွေကျန်နေခဲ့တာကြောင့်ဆိုတာတွေ့ရမှာပဲလွန်ကျူးမှုကံတွေကိုလုတ်ပြီးတဲ့နောက်လုတ်သူရဲ့ခန္ဓာကိုယ်ပေါ်မှာဖြစ်ပွားနေတဲ့ကိုယ်ရည်စိတ်တွေမှာကံရဲ့တတိများတက်ရောက်နေတာဖြစ်တယ်ကံရဲ့အကျိုးဝိဘက်ဟာကံလုတ်သူရဲ့ကိုယ်နဲ့စိတ်ထဲမှာဖြစ်တည်ကျန်ခဲ့တာပါဒါပေမဲ့ကံရဲ့အကျိုးဖြစ်တဲ့စိတ်အနေထားဟာတိဖို့ခက်ခဲပါတယ်။တင်တင်ရှားရှားမဟုတ်တဲ့အတွက်တိဖို့ခက်တာပါ။ဘာဖြစ်လို့ကံရဲ့အကျိုးဝိဘက်စိတ်ကမထင်မရှားဖြစ်ရတာလဲ။အဲ့ဒီစိတ်ကသူ့ကိုဖြစ်စေတဲ့အာယုံလက်ငင်းမရှိတဲ့အတွက်သူ့စိတ်ဖြစ်တာကိုမသိနိုင်တာပါပဲ။လက်ငင်းမရှိဘူးဆိုတာကံလုံတုံးကကံလုံတဲ့အာယုံကံကိုဖြစ်စေတဲ့အကြောင်းအာယုံကံကဖြစ်စေတဲ့အကျိုးအာယုံအဲ့ဒီအာယုံတွေကလက်ငင်းမရှိလို့ပဲအဲ့ဒီအာယုံတွေမပေါ်လွင်တော့အဲ့ဒီအာယုံတွေကိုအာယုံပြုတဲ့ဝိပဿနာလည်းမထင်ရှားတော့ဘူးပေါ့ဒီလိုဖြစ်ပေမဲ့ကိုယ်နေဟန်သားတွေကတော့ပြောင်းသွားတယ်
轮住这表皮度的过年很他好，轮住这没表皮啊，是的，过年很他的贵点多的。第过年很他个嘞，第特地为你的，为不是个撇死的过年很他话呗。轮住快点进来嘛，进来家过年很他话。第六第六干特地为看呀，新年新茶，过年很他礼物没进来家啦呗。第六没第啊，倍数大些大个。第特地有上段奶奶阿达系列数的地妈呗，修达木个地门路也是的，他有叫乱比地的阿些的土耶路路的门的小路嘛，不达比阿的巴耶呗系列巴的，第六地的阿些拉拉耶叫那不达比阿嘛，修达就是那地西路呗撇的，都路达门的面门的面哈，都对路达没好开路，都个路是阿对路达呗。路是啊，路大哈，都哈路没停摆过。路是啊，路多啊嘞，都撇得路没停摆过。路是啊，路多啊，都也阿达为路停摆都好过。第六有单求生嘞，路的苦路的卡来嘛，第七东这个路庙里路多耶路，古家个路里的差都没死个不。古家边去买路啊，有单都撇的，都欧洲那边买，都对欧洲单么好开。欧洲看到的票买多不欧洲的，比如欧洲的票买票先那么撇呗，比如别对撇的卡，什么欧洲先那呗，票买票先那撇对下嘛也没数比他们那路来大呗，提前他们那路比没长久时时地撇不都就差个的，他们那路路撇的有把他们路还有把他们路比有路比下的。求生票买的地没撇地拉了，阿里有把阿有把路队伍交开来的。地撇生里啊，不打别撇买多的，求生票买木好便宜啊，对吧？喂，阿在东镇安尼西咯，干嘛都看你家里来没路，阿在地拉没家里来没路都撇，一地来的卡嘛，都一地这个票买多的。比如票买多的嘞，属于。阿古都干干嘛有把阿有把古都干瑞哈，如果嘛天里家里没，如果路当好，古路地多少没？地木干瑞啊，木干路比的孬嘛，没表面多嘞。如果嘛就为白撇地细里的路地多嘞，如果嘛天里的干为白的地里大，就为白的哈路么好不？如果嘛撇地里的就为白对呗。这里你的就会被对付，如果对地下的阿勇女的带上来的卡，你就会被对付，撇死的干嘛又把阿勇把干女留生啊？就用这面特薄拉的，这里干女有特露清水的，他抓拉拉的，一拉有色差的给你打路标了，这里给你打个连路么好不？你不干路过嘛撇死的呀呗？不打皮啊哈，干瑞无忧，干也就会被瑞无忧，干瑞无撇死的，给你打瑞无忧，你撇么好不熟啦，地瓜给他呗。干瑞个接住比如会被瑞撇，会被瑞个接住比如给你打瑞撇，给你打瑞个接住比如干瑞撇，比如来把撇不完你啊，无地啦的。阿古都干，古都干撇家的，干嘛又把阿又把干瑞哈，路嘛撇别没，路干撇死啦么好不？为白对啊，来路马撇别没，路干撇死啦么好过。给你大瑞来路马包瓜别没，包瓜家别没，路干撇死啦么好过。地东马哈，路路别死东巴么好呗。这苦啊，这苦苦，接受表别撇死嘞东巴呗。干为白给你大东巴哈，路马撇别没路，路路路撇啦么好呗。这巴拉这巴乌，接受表皮撇死啦，瑞路不打皮啊，对嘛撇啦啦呗。大瑞撇大哈，撇大个路嘛没落了不，年前路没得打不，第六撇看呀，大瑞嘞路个撇死嘞撇么好不？路嘛撇看呀，里面路个撇死啦么好不？说啦哈，哪里不没落过嘞呀呗？大乌龙比不打皮啊个哪里多嘞？干为本的给你打心里多啊，都是生涯的努力宝嘛，没落了没年前路，比没落了没年前路过。干为本给你打个撇死啦呗，干为本给你打个这苦过这苦，接受表撇不完你啦，对不？比没年前路哈，路个撇死啦，没好苦路，不打撇个对不？说那把路不业绩，
ဒီလိုသိဖို့ရန်မလွယ်ပါဘူးဗုဒ္ဓဘုရားရဲ့အဖြစ်ကလူဖွဲ့စည်းထဲမှာသူကောင်းမှုယက်တည်မှုအစွန်းတည့်ရသူကောင်းသူမဖြစ်ဖို့လူဖွဲ့စည်းကိုမျက်နှာလွှဲလုပ်တဲ့အစွန်းတည့်ဒီနရက်ကိုမမှီဝဲပဲကြောခန့်ယက်တည်တဲ့ရိုးဖြောင်းတဲ့အဖြစ်နဲ့နေသူဖြစ်တော့ဝိသုံးပါးကဖြစ်တဲ့ဒုက္ခတွေဟာလူကဖြစ်စေတဲ့လူအဖြစ်ဒုက္ခမဟုတ်တာပဲလို့အယူသားဆုံးသိသွားတာပါပဲလူလောကအနေနဲ့အစွန်းနှစ်ပါးလွတ်အောင်ယက်တီတာမျိုးမလွတ်နိုင်ကြတဲ့အတွက်ဒီဝိသုံးပါးနဲ့လူဆွဲပြားအောင်ခွဲခြားနိုင်သူမရှိခဲ့တာပါပဲဒီဝိသုံးပါးရဲ့အဖြစ်ဟာလူမှာဖြစ်ပေမဲ့လူအဖြစ်မဟုတ်တာသိဖို့လူတွေအနေနဲ့မတက်နိုင်ကြဘူးလူမှာဖြစ်တာကလူလုံးလို့ဖြစ်တာလို့ပဲသိကြတာပဲဒီလိုသိတော့ဒီဝိသုံးပါးအဖြစ်ဟာလူလို့မထင်ပဲမနေနိုင်ဘူးအနာယောဂါဟာလူမဟုတ်လူပေါ်မှာဖြစ်တဲ့အနာယောဂါတွေအားလူပေါ်မှာဖြစ်ပေမဲ့လူဟုတ်တဲ့ဖြစ်တွေလို့အနာယောဂါကုသပေးသူတွေကသိကြပေမဲ့အနာယောဂါတွေတိုင်းကတော့အနာယောဂါနဲ့လူခွဲခြားပြီးမသိတတ်ကြဘူးအနာယောဂါဟာလူပဲလို့သိနေတတ်ကြတယ်အနာယောဂါဟာလူဖြစ်ရင်အနာယောဂါကိုလူမှမရှိအောင်လုပ်ပေးလို့မဖြစ်နိုင်ရပါဘူးဒီလိုမဟုတ်လို့သာလူမှအနာယောဂါမရှိအောင်လုပ်ပေးလို့ရတာပဲဒီလိုလုပ်ပေးသူတွေဟာစေပညာရှင်တွေပဲစေပညာရှင်တွေဟာလူမှာရှိတဲ့အနာယောဂါကိုဘယ်ကနေရောက်လာတာလဲဘယ်လိုအကြောင်းကြောင့်ရောက်လာတာလဲသိမြင်အောင်ဝေဖန်နိုင်ကြသူတွေပါအေးတဲ့လေပူတဲ့နေစတဲ့လူပတ်ဝန်းကျင်ကအကြောင်းတစ်ခုခုကြောင့်ကိုယ်မှာဖြစ်စေတဲ့ဝေယောဂါနာကြီးယောဂါအဖျားယောဂါဆက်ဆက်ယောဂါမျိုးမျိုးရှိသူတွေကသူတို့ဖြစ်တဲ့ယောဂါတွေယောဂါမရှိသူကံကူးဆက်ဖြစ်ပွားစေတာပဲယောဂါအဖြစ်ခံရသူကတော့ယောဂါဟာသူလေလို့သိပေမဲ့ယောဂါကုသမှုပညာရှင်အနေနဲ့တော့ယောဂါဟာလူမဟုတ်ပဲလူစီကိုပတ်ဝန်းကျင်တစ်ခုခုကနေကူးဆက်ဖြစ်ပွားတဲ့အရာလို့သိနေပါတယ်ဒါဟာယောဂါဖြစ်သူနဲ့ယောဂါကုသူတို့အသိအမြင်ခြားနားကြပုံမှာပဲယောဂါအဖြစ်ခံရသူသိတယ်လို့ယောဂါဟာလူလို့သိလေလူမရှိမှယောဂါပြောင်းမှာပေါ့ယောဂါကုတဲ့ဆရာကယောဂါဟာလူမဟုတ်ပဲလူပေါ်ကိုတက်ရောက်လာတဲ့အရာတစ်ခုအဖြစ်သိတော့တက်ရောက်လာတဲ့ယောဂါကိုပြန်လဲထွက်ခွာသွားအောင်လုပ်ပြီးယောဂါမရှိသူအဖြစ်ကြံခဲ့စီတာပဲဒီလိုဖြစ်ဟာတလောကလုံးမှာဖြစ်နေတာတွေမြင်ကြရတာတောင်မှယောဂါခံရသူတွေအနေနဲ့ယောဂါနဲ့လူအတူတူလို့မှတ်ယူတာကိုမဖြောင့်နိုင်ကြတာပဲအနာယောဂါနဲ့လူအတူတူလို့မှတ်ယူတဲ့အသိမှာလူဖွဲ့စည်းမှာလူချင်းချင်းလွန်ကျူးလှုပ်ဆောင်ကြတဲ့အကုတုကံကာမယူပအယူပကုတုကံတွေလွန်ကျူးဖို့ဖောက်ပြန်တဲ့စိတ်တွေလွန်ကျူးတဲ့အဖြစ်ကိုယ်လေးစိတ်တွေဖြစ်ပွားတာတွေဟာလူပဲလို့အသိမဖြစ်ပဲမနေနိုင်ရဘူးလူနဲ့လွန်ကျူးမှုအတူတူပဲဆိုတဲ့ဒီအသိဖြစ်ခဲ့တာဟာလူသမိုင်းတစ်လျှောက်လုံးမှာပဲလွန်ကျူးမှုဖြစ်တွေကဆိုကျူကောင်းကျူတမျိုးမျိုးကိုဖြစ်စေတယ်လို့လည်းသိနေကြတယ်ဆိုးရလုတာနဲ့ကောင်းလာလုတာရဲ့ဆိုးတဲ့အကျိုးကောင်းတဲ့အကျိုးတွေဖြစ်နေတာပဲလူအစုထဲမှာရှိနေတဲ့ဆိုးတဲ့လူဖြစ်ကောင်းတဲ့လူဖြစ်တွေတွေ့နေရတာဟာဒီလူငွေမီတစ်ချိန်ကဆိုးရလုတာနဲ့ကောင်းလာလုတာကဖြစ်စေတဲ့အကျိုးတွေကိုမျှော်မှန်းမျှော်မြင်မှန်းဆကြတာပဲဆိုးသူကငွေပွားလဲလူကောင်းဖြစ်ခြင်းဖြစ်မှာပဲကောင်းသူကမွေးဖွားလဲဆိုးသူဖြစ်ခြင်းဖြစ်မှာပဲကြွယ်ဝချမ်းသာသူကမွေးဖွားလဲစင်းရဲမွေးတည်သူဖြစ်ခြင်းဖြစ်မှာပဲအောင်နိုင်သူကမွေးဖွားလဲရှုံးနိုင်သူဖြစ်ခြင်းဖြစ်မှာပဲရှုံးနိုင်အောင်တန်းကြသူကမွေးဖွားလဲအောင်နိုင်သူဖြစ်ခြင်းဖြစ်မှာပဲချောမောလှပသူကမွေးဖွားလဲအယုတ်အကြီးတန်းအယုတ်ဆိုးသူဖြစ်ခြင်းဖြစ်မှာပဲအကြီးတန်းယုတ်ဆိုးသူကမွေးဖွားလဲချောမောလှပသူဖြစ်ခြင်းဖြစ်မှာပဲတတိလိမ္မာပညာရှိကမွေးဖွားလဲမိုက်မဲနှုံအလူဖြစ်ခြင်းဖြစ်မှာပဲဒီလိုဖြစ်တာရဲ့အကြောင်းဟာဖြစ်တဲ့သူမမွေးခင်လွန်ကျူးပြုလုပ်ခဲ့တဲ့ကံစိုးကံကောင်းတွေကြောင့်လို့မဖြစ်နိုင်အောင်ခံယူကြတာပဲသူတို့မျက်မှောက်မှာမြင်နေရတဲ့လူမျိုးမျိုးအဖြစ်လိမ့်ဆန်မျိုးမျိုးအဖြစ်နဲ့လူကတိုက်ရိုက်မမြင်ရပေမဲ့လူအတိမှာထင်လာတဲ့လူအိမ်မက်မှာမြင်လာတဲ့ဆိုးတဲ့ငရဲပိတ်တာနဲ့ကောင်းတဲ့နတ်တွေပြမာတွေဖြစ်တွေလဲသူတို့မျိုးနဲ့သူတို့ဖြစ်နေကြတာတွေမဟုတ်ဘဲသူတို့မဖြစ်မီရှေးရခင်ဘဝကပြုလုပ်ခဲ့ကြတဲ့ကောင်းမကောင်းလွန်ကျူးမှုကံတွေကဖြစ်စေတဲ့အမျိုးမျိုးတွေလို့သိကြတာဟာသူတို့အတိတ်တွေပဲ
သူတို့တိတာတွေဟာကောင်းမကောင်းလွန်ကျူးမှုကံမျိုးမျိုးကဖြစ်စေတဲ့အကျိုးဝိပတ်တွေလို့မှတ်ထားကြတယ်။ကောင်းမှုမကောင်းမှုလွန်ကျူးတဲ့ကံတွေနဲ့လွန်ကျူးမှုပြုလုပ်သူတွေဟာတခုလေပဲလို့သိမှတ်နေလို့ဒီလိုအသည့်ဖြစ်နေကြတာပါပဲ။ဒီပေါ်မှာဖြစ်နေတဲ့ကံတန်တရားကံတွေကိုလူတွေကလှုပ်ပြီးကံကျိုးတွေကလည်းလူတွေပြန်ဖြစ်ဒီတော့ဒီဖြစ်တွေရဲ့အကျိုးဖြစ်ဟာကောင်းမကောင်းလွန်ကျူးမှုကံတွေရဲ့တိရုပ်တံတွေလို့သိကြတာပဲဒီဖြစ်တွေအလုံးဟာကံရဲ့တိရုပ်တံတွေဖြစ်ပြီးဒီတိရုပ်တံတွေအလုံးရဲ့တိရုပ်ဆောင်ဟာကံတွေပဲဒီလိုကံနဲ့လူမတူကွဲပြားတာကိုမခွဲခြားနိုင်တော့ဘူးဒီလိုမခွဲခြားနိုင်တဲ့အဖြစ်ဟာလွန်ကျူးမှုကံတွေရဲ့အကျိုးများကိုလွန်ကျူးသူလူများပေါ်မှာဖြစ်တာကိုမသိပဲအဲ့ဒီလူပေါ်မှာဖြစ်တဲ့အကျိုးတွေကကံလူတုံးကထွကြွတဲ့စိတ်အတိုင်းထွကြွစိတ်နဲ့အဲ့ဒီစိတ်ကလွန်ကျူးမှုကံတွေကိုလည်းလူပေါ်မှာဖြစ်စေတာတွေကိုမသိကြလို့ပဲဒါတွေသိရင်ကံတွေကိုလူကလုတာမဟုတ်သေးကံရဲ့အကျိုးကဖြစ်စေတဲ့ကံလုံးလို့ထွကြွတဲ့ကိလေသာစိတ်တွေကဖြစ်စေတာကိုသိတာပဲဒီတော့ကံကိုလူကလုံးလို့မရကံအကျိုးကဖြစ်စေတဲ့ကိလေသာစိတ်ကလုံးစေတာပဲကိလေသာစိတ်မရှိပဲအပြောအပြုအနေတွေအဆိုးအကောင်ဖြစ်အောင်လူကလုံလုံမကြပဲလွတ်ခြင်းနဲ့စေတနာလို့ဆိုတဲ့ကိလေသာစိတ်ရှိမှသာအကောင်းဆုံးကံတွေကိုဖြစ်စေလို့ပဲဒီတော့ကံတွေဟာလူကဖြစ်စေတဲ့အရာမဟုတ်ကိလေသာဖြစ်တဲ့စိတ်စေတနာကဖြစ်စေတဲ့အရာပဲအဲ့ဒီကိလေသာစိတ်စေတနာကလည်းလူကဖြစ်စေတဲ့အရာမဟုတ်ကံတွေရဲ့အကျိုးဝိပတ်တွေကကံလုံတုံးကအာယုံကံလို့ရခြင်းအကြောင်းအာယုံကံလုံလို့ဖြစ်ပွားမဲ့ညှို့လင့်ချက်အကျိုးအာယုံဒီသုံးမျိုးတွေကတစ်မျိုးမျိုးသောအာယုံနဲ့တွေ့တဲ့အခါဝိပတ်ကိုဖြစ်စေတဲ့လွန်ကျူးမှုကံလုံတုံးကစေတနာလို့ဆိုတဲ့ကိလေသာစိတ်မျိုးပြန်ပေါ်လာတာပဲဒီလိုကံကိုဖြစ်စေတဲ့ကိလေသာစေတနာစိတ်ဟာလူကဖြစ်စေတာမဟုတ်ပဲကံတွေရဲ့အကျိုးဝိပတ်တွေကဖြစ်စေတာတွင်ပဲအဲ့ဒီဝိပတ်တွေမရှိရင်ကိလေသာစေတနာစိတ်ဟာဖြစ်ပေါ်လို့မရတာပဲကံများရဲ့အကျိုးဝိပတ်ဖြစ်တဲ့စိတ်နေစိတ်ထားကိုယ်နေဟန်ထားဖြစ်တွေဟာလည်းလူကလုံးလို့ရတာမဟုတ်တာတွင်ပဲလွန်ကျူးမှုကံမရှိရင်အဲ့ဒီဝိပတ်တွေဖြစ်မလာပါဘူးလွန်ကျူးမှုကံမရှိရင်ကံကျိုးဖြစ်တဲ့စိတ်နေစိတ်ထားကိုယ်နေဟန်ထားတွေဖြစ်မလာပါဘူးကံဝိပက်နဲ့ကိလေသာတွေဟာတစ်ခုကတစ်ခုကိုဖြစ်စေပြီးနောက်ဖြစ်စေတဲ့တစ်ခုကလည်းနောက်ဖြစ်စေမဲ့တစ်ခုကိုဖြစ်စေဆိုတော့ဒီဖြစ်တွေဟာအကျိုးဖြစ်လဲဟုတ်အကြောင်းဖြစ်လဲဟုတ်မရက်မနာချာချာလဲနေတော့တာပဲကံကြောင့်ဝိပက်ဖြစ်ဝိပက်ကြောင့်ကိလေသာဖြစ်ကိလေသာကြောင့်အလားတူကံထက်ဖြစ်အလားတူကံကြောင့်အလားတူဝိပက်ထက်ဖြစ်အလားတူဝိပက်ကြောင့်အလားတူကိလေသာထက်ဖြစ်အဲ့ဒီလိုလဲပတ်နေတာပဲအဖြစ်တွေဖြစ်စေတာကလည်းလူမဟုတ်အဖြစ်ခံရတာကလည်းလူမဟုတ်အဖြစ်ခံရတာကဖြစ်စေတဲ့ဟာကိုပြန်ဖြစ်စေတာဆိုတော့ဒီဖြစ်တွေဟာလူမဟုတ်ကြပဲလူပေါ်မှာဖြစ်နေကြတဲ့အဖြစ်တွေဆိုတာအသေးချာသိမြင်လာတာပဲလူဟာဒီဖြစ်တွေလည်းပတ်နေတဲ့ဝိတန်တရားရဲ့အဖြစ်ခံနေရာမျှဖြစ်တာပဲပေါ့လူကအိမ်တယ်ဝိသုံးပါးကဧည့်တယ်ဒီတော့လူနဲ့ကံဝိပက်ကိလေသာဝိလေမှုမှာလူမပါပဲလူဟာဝိတန်တရားအလေခံနေရာမျှဖြစ်တာသိလာတော့တာပဲကံဝိပက်ကိလေသာကလည်းလူမဟုတ်လူကလည်းကံဝိပက်ကိလေသာမဟုတ်လူကအိမ်တယ်ဖြစ်ပြီးကံဝိပက်ကိလေသာကဧည့်တယ်ဖြစ်တယ်ဆိုတာကိုကွဲကွဲပြားပြားအထင်ရှားသိမြင်လာတာပဲယောဂါကုတဲ့ဆေးဆရာကယောဂါဟာလူမဟုတ်လူကယောဂါရဲ့အိမ်တယ်ကျောကလူအိမ်တယ်ရဲ့ဧည့်တယ်လို့တိတော့ဧည့်တယ်ကိုအိမ်တယ်စီကထွက်ခွာသွားအောင်လှုပ်ဆောင်ကုသနိုင်တာပေါ့ဘုရားဘုရားတိတာလဲဆေးเสียတိတယ်လို့မျိုးပဲလူမှာဝိတန်တရားဖြစ်ပေမဲ့ဝိတန်တရားသုံးခုတည်းကတစ်ခုကိုမှလူကလှုပ်လို့ဖြစ်တာမဟုတ်ဘဲတစ်ခုကတစ်ခုကိုဖြစ်စေတာလို့တိတာပါဒါတိတော့ဝိတန်တရားဖြစ်ခံရတဲ့လူကဝိတန်တရားလို့သူမဟုတ်ဘဲဝိတန်တရားကိုဧည့်သည်ဖြစ်လက်ခံနဲ့အိမ်သည်သာဖြစ်တယ်ဝိတန်တရားကလည်းအိမ်သည်ဖြစ်တဲ့လူပေါ်မှာဖြစ်ပြီးလေတာဆိုတော့လူအိမ်သည်ရဲ့ဧည့်သည်ပဲပေါ့အနာယောကလူနှိပ်စက်တာဆိုတော့ဧည့်သည်စုတွေပေါ့အိမ်သည်တွေဟာဧည့်သည်စုတွေရဲ့လွှမ်းမိုးပြည့်စည်နှိပ်စက်ချက်တွေကိုခံရပေမဲ့ဧည့်သည်စုတွေပြန်တဲ့အခါအိမ်သည်မှာလွတ်မြောက်ရင်းချမ်းတာဖြစ်တော့တာပဲပေါ့ဘုရားဘုရားဟာလူအိမ်တွေရဲ့ဧည့်သည်ဖြစ်တဲ့
can we be kidida tandia lepamu tiro to go ma with tandia tip ti sautobe ti saut be de kidida can we be hungry gong sin pete a ti petorabe e de pete can we be kidida with tomba machiro de ka in de pete boda viaha e de liet pizzi may say now shed kessim mugani lum yang be lulan yin chan du pila rorabe ဒီဖြစ်ကိုဗုဒ္ဓဘုရားဖြစ်စကဥဒန်းကျွင်းနေပါလေအနေကဇာတိတန်တာရန်တန်နာဝိတံအနေပိတံဂဟကာရံဂဝေတံတို့ဒုက္ခဇာတိပုနာပုံံဂဟကာရကတိထောတိပုနာဂိဟံနဂဟတိသဗ္ဗတိဖာတုဂပကဂဟကုတံဝိတင်ခတံ ဝိသင်္ခါရကတံစေတံတဏနံခယမြေစကာမြေစကာလို့ပဲလူမာဖြစ်တဲ့ယောဂါကိုကုတဲ့ဆရာကယောဂါကိုပြောက်အောင်ကုတာပြီးတဲ့အခါလူမာယောဂါရဲ့ဖြစ်စည်းမှုတွေမဖြစ်တော့ပဲယောဂါကလွတ်လပ်ငြိမ်းချမ်းတဲ့လူဖြစ်သွားတာလို့ပဲပေါ့ဒီတော့ဝိသုံးမတန်တရားကဖြစ်စေတဲ့လူဖြစ်ဆိုးတာလည်းလူမဟုတ်ဘူး ဝေတုံးမတန်တရားလေပတ်မှုကိုဖြစ်စေတာတွေကလည်းလူမဟုတ်ဘူးဝေတုံးမတန်တရားလေပတ်မှုကိုပြက်စေတာကလည်းလူမဟုတ်ဘူးဒါတွေကလူမှာဖြစ်ကြတဲ့ဖြစ်တွေပဲလူမှာဖြစ်တဲ့ယောဂါဖြစ်ကြောင်းတွေကလည်းလူမဟုတ်ယောဂါတွေကလည်းလူမဟုတ်ယောဂါကြောက်တာကလည်းလူမဟုတ်ယောဂါကြောက်ကြောင်းစေဝါကလည်းလူမဟုတ်လူမှာဖြစ်တဲ့ဖြစ်ပဲလို့သိရမှာနေပဲအရိယသစ္စာဆိုတာအမှုကံသစ္စာ ဒီချက်လေးချက်ဟာလူမှာဖြစ်တဲ့အမှုကံတွေရဲ့အမှန်ကန်ဖြစ်ပွားချက်တွေပဲအဲ့ဒါတွေကိုအရိယသစ္စာလို့အမည်ပေးခဲ့တာပဲဒီအရိယသစ္စာဟာလူအစိတ်ပိုင်းသစ္စာဖြစ်တဲ့ပရမတ္ထသစ္စာမဟုတ်တယ်လို့လူမှာဖြစ်တဲ့အစိတ်ပိုင်းတွေရဲ့အစုဝေးဖြစ်တဲ့သမုဒိသစ္စာလည်းမဟုတ်ပါဘူးဒီလိုမဟုတ်ပေမဲ့လူမှာဖြစ်တဲ့အစိတ်ပိုင်းပရမတ္ထသစ္စာကိုလည်းမဖြတ်အစိတ်ပိုင်းတွေရဲ့အ
မဖြစ်တော့လူမရှိဘူးလို့လည်းမပြောဒီရိယသစ္စာဟာလူရှိပေမဲ့လူနဲ့မဆိုင်တဲ့သစ္စာပဲဒါကြောင့်ဒီရိယသစ္စာဟာလူကိုဖြစ်အောင်လည်းမလုပ်ပြက်အောင်လည်းမလုပ်တဲ့သစ္စာပဲဒီသစ္စာကြောင့်လူတည်ပြီးနောက်ဖြစ်တာလည်းမဟုတ်မဖြစ်တာလည်းမဟုတ်တာပဲလူပေါ်မှာဖြစ်တဲ့ယောဂါလူပေါ့ယောဂါကလူမဟုတ်တဲ့အရာပဲမဖြစ်နေတဲ့လူကိုဖြစ်အောင်လည်းမလုပ်နိုင်ဖြစ်နေတဲ့လူကိုမဖြစ်အောင်လည်းမလုပ်နိုင်လို့ပါပဲဒါကြောင့်ဘုသစ္စာဖြစ်တဲ့အရိယသစ္စာဟာလူဖြစ်ပွားစေမှုမဖြစ်ပွားစေမှုတချို့ဖြစ်တချို့မဖြစ်ဖြစ်စေမှုဖြစ်တာလည်းမဟုတ်မဖြစ်တာလည်းမဟုတ်ဖြစ်စေမှုများနဲ့လုံးဝမဆက်ဆက်တဲ့သစ္စာဖြစ်တယ်ဒီအရိယသစ္စာကိုမသိသူတွေဟာအရိယသစ္စာဖြစ်တဲ့အမှုတွေကလူဖြစ်စေတာလည်းဖြစ်တယ်မဖြစ်စေတာလည်းဖြစ်တယ်တချို့ဖြစ်တချို့မဖြစ်တာလည်းဖြစ်တယ်ဖြစ်တာလည်းမဟုတ်မဖြစ်တာလည်းမဟုတ်လည်းဖြစ်တယ်အမျိုးမျိုးယူကြတာပဲဒီယူတွေဟာအမြင်မှန်မဟုတ်တဲ့အယူတွေပဲအရိယသစ္စာရဲ့အဖြစ်ဟာလူဖြစ်မဟုတ်လို့ပဲလူဖြစ်မဟုတ်တဲ့ဟာကလူကိုဖြစ်စေခဲ့တဲ့အရာလည်းမဟုတ်လူရှိတဲ့နောက်ဖြစ်စေနိုင်တဲ့အရာလည်းမဟုတ်လူငြိမ်းချမ်းမှုနဲ့မငြိမ်းချမ်းမှုလူငြိမ်းချမ်းကြောင်းနဲ့မငြိမ်းချမ်းကြောင်းတွေကဖြစ်စေနိုင်တဲ့အရာတွေပဲဒီအရာအိမ်တယ်ဖြစ်တဲ့လူအဖြစ်ပေါ်မှာဧည့်သည်ဖြစ်ဖြစ်ပွားချက်တွေပဲယောဂါဘယဖြစ်ပွားမှုယောဂါဘယမရှိမှုယောဂါဘယဖြစ်ပွားကြောင်းယောဂါဘယပျောက်ကင်းကြောင်းတွေဟာလူမဟုတ်ကြပဲအိမ်တယ်ဖြစ်တဲ့လူအပေါ်မှာဧည့်သည်ဖြစ်ဖြစ်ပွားချက်တွေပဲဒီယောဂါဖြစ်မှုနဲ့ယောဂါဖြစ်ကြောင်းတွေယောဂါပြောင်းမှုနဲ့ယောဂါပြောက်ကြောင်းတွေဖြစ်တဲ့ဧည့်သည်ဖြစ်တဲ့အမှုနဲ့အမှုအကျိုးတွေဟာအိမ်တယ်ဖြစ်တဲ့လူဖြစ်နဲ့အဖြစ်ပိုင်းဆိုင်ရာတွေကိုသိเสียမဟုတ်တာပဲဒီလိုသိเสียမဟုတ်တာတွေကိုသိမြင်နေကြတာဟာမှားယွင်းတဲ့အမြင်များဆိုင်ရာအသိတွေကြီးဖြစ်တဲ့အတွက်အမှုတွေရဲ့ငြင်းရာကိုမဆက်ရောက်နိုင်ပဲအငြင်းအေးတဲ့အမှုတွေကထွက်လန်းကိုမတွေးမြင်နိုင်ကြတော့တာပဲဒီလိုမျက်စိလည်နေသူတွေဟာဒီလိုလူမဟုတ်တာကိုလူလုပ်ပြီးလူမဟုတ်တဲ့အမှုတွေဟာလူဖြစ်စေတဲ့အမှုတွေဖြစ်မျက်စိလည်ပြီးလူအဖွဲ့အစည်းအတွင်အချင်းချင်းဆက်ဆံကြတဲ့အခါလူမဟုတ်တဲ့အမှုတွေကိုပြုလုပ်ဆက်ဆံကြတော့လာပါပဲလူကိုတုံ့ပြန်ပုံမှားရင်တော့လူအဖွဲ့အစည်းပြက်စီး
လူနဲ့မှုတစ်ခုတည်းလို့သိနေတော့မှုတစ်ခုကလှုပ်တာကိုလူကလှုပ်တာလို့အသိဖြစ်ပြီးအလုတ်ခံရသူကကောင်းတဲ့မှုဖြစ်ဖြစ်ဆိုးတဲ့မှုဖြစ်ဖြစ်လှုပ်တာသူပဲလို့တုံ့ပြန်ပြီးဆက်ဆံတော့တာပေါ့တကယ်တော့အမှုကသူကလှုပ်တာမဟုတ်ဘဲအမှုရဲ့အကြောင်းဖြစ်တဲ့ကိလေသာစိတ်စေတနာကဖြစ်စေတာပါဒီလိုမသိတော့လောက်တာဟာလူလို့ပဲအမြင်မှားပြီးသူလောက်တာအတိုင်းအလားတူတုံ့ပြန်တော့တာပဲဆိုးစရာနဲ့ကောင်းစရာဆိုရင်အဆိုးအကောင်းနဲ့ခံရသူကတုံ့ပြန်တာပဲအဆိုးနဲ့တုံ့ပြန်တော့ကင်းကွာပြီးအကောင်းနဲ့တုံ့ပြန်တော့ဖူးဖြတ်တယ်ဒါကလူဖွဲ့စည်းကိုဖြောက်ဖြောက်မတ်မတ်မဖြစ်စေတော့ဘူးကွဲတာကကွဲပေါင်းတာကပေါင်းပြီးမငြိမ်မညော့အနစ်အမြင့်တွေအမျိုးမျိုးဖြစ်တော့တာပဲလူလောကလူဖွဲ့စည်းဟာညီညွတ်မျှတမှုမှငြင်းချမ်းတာပါညီညွတ်မျှတမှုမဖြစ်ရင်မငြင်းချမ်းပါဘူးညီညွတ်မျှတမှုမရှိရင်လူချင်းချင်းငြင်းကြခုန်ကြရိုက်ကြပုတ်ကြတိုက်ကြခိုက်ကြခိုးကြဆိုးကြလင်ကြကောက်ကြချက်စီးကြစိတ်ပြက်ကြပြီးတိုးတက်ဖြစ်ထွန်းတဲ့အလုပ်တွေကိုမလုပ်နိုင်ကြတော့ပါဘူးဒီလိုနဲ့လူဖွဲ့စည်းဟာရှုပ်ထွေးပွေလီပြီးဆုပ်ယုပ်ပြက်စီးတော့တာပဲလူလောကကိုပျက်စီးစေတဲ့အမြင်မှားအယူမှားလူလောကဆုပ်ယုပ်ပျက်စီးတာဟာလူဖြစ်တဲ့သူကြောင့်လည်းမဟုတ်လူဖြစ်တဲ့ကိုယ်ကြောင့်လည်းမဟုတ်ဒီဖြစ်တွေကလူကဖြစ်စေတာမဟုတ်ပါဘူးအမှုကံတွေကဖြစ်စေတာတွေပါအမှုကံတွေကလူပေါ်မှာတန်လျာလေပတ်ဖြစ်ပွားနေပြီးလူလောကကိုဖျက်ဆီးနေတာပါလူပေါ်မှာတန်လျာလေပြီးဖြစ်ပွားနေတဲ့ဒီအမှုကံတွေကိုမသိတော့မမွေးခင်ကလုတ်ခဲ့တာတွေကြောင့်လို့မျက်စိလေကုန်ကြတာပဲတို့အခုပြက်တာမမွေးမီဘဝကလုတ်ခဲ့တဲ့ကံတွေကြောင့်လို့ကြည်တာနဲ့အခုလုတ်နေတဲ့ကံတွေကတို့တည်ပြီးနောင်လူဖြစ်တဲ့အခါလူကောင်းတွေဖြစ်အောင်အခုကောင်းလာတွေလုတ်ရမှာပဲလို့သိမြင်တာရာသိเสียမဟုတ်တာကိုသိပြီးလုတ်เสียမဟုတ်တာကိုလွန်ကျူးလုဆောင်ကြတာပဲဒီမှုကံတွေကိုတလွဲတချောသိမြင်နေတာကြောင့်အကောင်းဖြစ်တဲ့ငင်းချမ်းမှုမျက်မှောက်မှာမဖြစ်စေနိုင်တော့တာပဲဗုဒ္ဓဘုရားဟာဒီလိုအဖြစ်တွေငင်းချမ်းရအောင်ငင်းချမ်းကြအောင်လူတွေကိုမျက်စိလေပျောက်စေဖို့အရိယသစ္စာသီအိုရီကိုဖော်ထုတ်ခဲ့တာပဲမှုကံနဲ့ပတ်သက်ရင်မျက်စိလေကြသူကြီးလွန်ကျူးပြုလုပ်တဲ့ကံတွေဟာလူဖြစ်နဲ့မတူကွဲပြားခြားနားတယ်လို့တိတူဟာကဘာပေါ်မှာတဦးတရားမှမရှိပါဘူးလွန်ကျူးမှုနဲ့လူအတူတူလို့မြင်ပြီးမျက်စိလည်နေသူတွေကြီးပဲဖြစ်ပါတယ်။ဘာသာရေးတစ်ခုခုကိုခံယူသူတွေဆိုရင်တည်ပြီးနောင်ဘဝမှာလွန်ကျူးမှုရဲ့အကျိုးတွေခံစားရမယ်ဆိုတဲ့အထိအမြင်မှားနေကြတယ်။ဒီလူတွေတည်ကြရင်ဒီလူအဖြစ်ကနောင်ဘဝမှာမတည်ခင်ကပြုလုပ်တဲ့လွန်ကျူးမှုအကောင်းဆုံးကံတစ်မျိုးမျိုးရဲ့ဖြစ်ပွားချက်ကိုဆက်ရောက်ရမယ်လို့ယူဆနေကြတယ်။ဒီလူတွေကလွတ်မြောက်သူရဲ့လို့တဦးတယောက်မှမရှိဘူး။ဟိန္ဒူဘာသာလူဒီကနေ့တည်ရှိနေတဲ့ဗုဒ္ဓဘာသာအမေရိကန်လူခရစ်ယာန်ဘာသာလူအစ္စလာမ်ဘာသာလူအစစလူတိုင်းပါပဲလွန်ကျူးချက်ကံနဲ့လူခွဲနိုင်တဲ့မျက်စိလေပြောက်သူတဦးတရားမှမရှိဘူးဒီလူဖြစ်တဲ့အတွက်သမိုင်းတစ်လျှောက်ကနေမျက်မှောက်ဒီနေ့အထိပါပဲဒီကနေ့ခေတ်မှာဘာသာပြဿနာတစ်မျိုးမျိုးကိုမခံယူသူများလည်းရှိနေပါပြီသူတို့ကိုဘာသာမဲ့သူတွေဖျားမဲ့သူတွေလို့အမိပေးကြပါတယ်။ဒီဘာသာမဲ့တွေကလည်းလွန်ကျူးမှုကံနဲ့လူကိုတခြားစီမမြင်တတ်ကြသေးပါဘူး။လွန်ကျူးချက်ကံဟာလူဖြစ်တယ်ဆိုတဲ့အမိမှားကနေမလွတ်မြောက်နိုင်ကြသေးပါဘူး။မျက်စိလေပျောက်သူတွေမဖြစ်ကြသေးပါဘူး။သူတို့တွေကလည်းလွန်ကျူးချက်ကံတွေကိုငြိမ့်သက်ပြစ်နိုင်တဲ့အသည့်မရှိကြသေးဘူး။ဒါကြောင့်လွန်ကျူးမှုကံတွေကိုမငြိမ့်သက်နိုင်ကြသေးပါဘူး။လွန်ကျူးမှုကဆိုးကြီးဆိုင်နေတဲ့လူလောကကောင်းကောင်းဆိုးဆိုးတဦးကတဦးအပေါ်လွန်ကျူးချက်ဖြစ်တဲ့ကံတွေကိုလူလောကကြီးကမငြိမ့်သက်နိုင်ကြလေလူချင်းချင်းအပေါ်မကောင်းတဲ့လွန်ကျူးမှုလုတ်ခွင်ကြုံကလုတ်ကောင်းတဲ့လွန်ကျူးမှုလုတ်ခြင်းကလုတ်ကောင်းမကောင်းမဟုတ်ဘူးလို့ထင်တဲ့လွန်ကျူးမှုကိုလုတ်တဲ့သူကလုတ်ဒီလိုဖြစ်နေကြတာပဲဒီလိုမကောင်းတဲ့လွန်ကျူးမှုကကောင်းတယ်ထင်ရင်လွန်ကျူးသူကအလားတူလွန်ကျူးမှုကိုဆက်လုပ်တာပဲလွန်ကျူးခံရသူနစ်နာတာကိုသူမကြည့်တော့ဘူးကောင်းတာကိုလွန်ကျူးရင်လည်းလွန်ကျူးခံရသူကကောင်းတယ်နဲ့အဲ့ဒီလွန်ကျူးမှုကတကယ်ကောင်းတာမဟုတ်ဘူးဆိုတာကိုလွန်ကျူးသူကသိတဲ့အဖြစ်ရောက်အောင်မကြည့်ပါဘူးအဲ့ဒီကောင်းမကောင်းတွေပြောက်အောင်လွန်ကျူးတာကိုလွန်ကျူးသူကလည်းကောင်းမကောင်းတွေသူ့မှာမဖြစ်တော့ဘူးလို့သိနေလေသူစောင့်ဝင်နေအတွက်သူမဆောင်နိုင်လေသူများဆောင်ထားတာကိုပြီးနေရလို့
tu mian ni makan nama ti dah be. Sululala, lucu mulu mulu, cukup je, abis nasi mesti jalan be. Tiro, ti lucu mulu mulu ni, lucu cincin sesan jalan ika, ti lucu mulu mulu ni abis juga, tu ugu tu unyi jalan be. Sesan kaya juga unyi, sesan kena mesti jalan, tu abis sesan juga unyi, ti lu makan tu mesti jalan be.但是龙珠姐没有感觉撇死的，不会是也一张天拿的。龙珠姐哈，这屋内这屋没啥啥没泥路来没呀，乖奶奶啥啥，俺这个鸡腿拉的卡，龙珠姐先撇到的。但是个龙珠姐感觉撇死了的呗，比如撇对我撇看样子的，没路拉家的呗，龙珠姐感受啊不，满带没没难家不。龙珠姐跟曼德亚哈，鲁马鲁里奥雷尼的鲁姆后代瑞鲁蒂奈的你们的世家屋，甘珠龙都住的鲁德屋啊，甘珠龙看亚都住的鲁德屋宝马，珠龙那边鲁蒂尼家的，鲁德屋啊鲁德屋宝珠龙那路边蒂尼尼的，弟弟咪妈讲珠龙都呢珠龙看亚都路哈，千千不离不卡撇公家的，卡言撇婆家的。如今这些都是撇多家的，如今路再开路啊，有多的所以路的数呢，都是再开的撇股要麻烦。大家有多的路的牛呢，都牛再开麻烦。大家嘞有多的所以大米的米呢，都米嘞再开麻烦。个把我们那库那数归为再开的哈，个把是撇大的。一路再开路的，得钱的越钱越爱钱爱几钱几。白露带开木苗么树，绿的嘛，起开别别扎拉呗。南岸是绿，个巴是绿，绿苗是绿，带开扎拉乌，他买那马来么小南昂西个的。你毛去马来西尼亚呗？哪个去对马来地方就木干的乌，绿的是个么鲜嫩奶绿，以前也喂的欧马呗。谁个去开拉的？你个家也大呢，地路八张表亚的来路表紧家马呗。哎，你是对啊，你应该咋了么？好苦，难路啊，难有比修难路啊，修白路你应该咋了呗？他得看你哪么好苦，以前有难修难地少路么呀？啊，过去嘛嘞，你你啦，用竹节对呢，上的烂路标准咋嘛呗？过去你你啦，你得看你哪么好把握，难路啊，难有比修路啊，修白路你哪呗？南路啊，南呀啊，都九龙建的路，九龙那边。上路啊，上北啊嘞，都九龙不看南路路，上北那边。南上下人家那么好嘛，地下位嘛，南上下来来边人家啊，你来我们地下路地路偏里那边。那边偏里嘞，带过来有你奶奶生的嘞，没洗地的路，你奶出来嘞，龙王没洗地吧。今天看南岸的嘛，这盘那这盘，东东的欧欧的这些夕阳在看你家里面，格爸妈的婆爹阿姨刚上你家里哈，哎你在外里五年多，俺们年在南家里吧不？不离不开是外里的这些书啊的皮夹罗，我们拉起阿姨路路人地吧的，地地老呢是外也多，俺们都路南吧么嘞？这边伢先俺路南路嘞。别得得都个路难路嘞，别地地都个路难路嘞，这都嘛么路难咯？南阳昂嘞，么雄昂嘞，万万姑娘你家罗人好。这路嘛南阳么带南无所嘞，雄北部哪吃家啦呗？第六年呢，带过年多昂路你家啦撇的，这长白你来面西路嘞，这老家路嘛年前一两家么西啊，对吃呗？第六年前呢撇哈，年前木嘛包完家嘞路里也撇呗。哎，路地，哎，地路里，都罗九龙家的干女个，别谁家的路前面有啥的嘞，路里嘞。哎，路里嘞，哎，龙珠在干女啊，这苦嘞么好苦路，么地家路嘞。龙珠嘞干路家啦哈，路里个别谁啦么好拍，吉利大瑞个别谁啦哇。哎，吉利大瑞个嘞路个别的也么好拍，尾巴个别谁啦哇。哎，比尾巴对个嘞路个别谁啦么好拍，干个别谁啦尾巴。地皮对我们地家了，龙珠这里啊，如果龙珠啊白露地多家的，大家龙珠比我龙珠看样子啊，南阳边来带开大包，大马拉呗，哎你马拉我白露嘛没奶奶的，露后大那个露别洗露的我别洗洗啊，我来没地了不，地别洗啊，我来没人带奶家了不。
ုစုကွဲလူအာနာတွင်ခံရဗုဒ္ဓဘုရားဟာလူလောကရဲ့မငြိမ်းမချမ်းမှုကိုပယ်ဖြတ်ဖို့ဖော်ပြခဲ့တဲ့ theory ကိုအမိအရှာပြီးတွေ့ရှိခဲ့တာပါဒီတွေ့ရှိချက်ကိုလက်လန်းမိတဲ့လူသားအလုံးစီကိုလည်းဖြန့်ဝေပေးခဲ့ပါတယ်သူဖြန့်ဝေမှုကိုသိရှိတဲ့သူတချို့ဟာသူနဲ့အတူဖြန့်ဝေသူအဖြစ်လှုပ်ဆောင်မှုတောင်းဆိုခဲ့ကြတယ်ဒီဖြန့်ဝေမှုအားအင်မကောင်းသေးတော့လူသားတွေရဲ့ပြိပက္ခကတော့မငြိမ်းနိုင်ကြသေးဘူးပေါ့သူရှိတဲ့နောက်လဲသူ့လူဖြန့်ဝေသူတွေကမပြောက်ပြက်အောင်ဆက်လက်ဆောင်ရွက်သွားနိုင်ကြမယ်ဆိုရင်လူလောကကြီးငြိမ်းချမ်းသွားမှာကိုဗုဒ္ဓဘုရားကသိမြင်ခဲ့ပါတယ်ဒီလိုဖြစ်ပေမဲ့ဗုဒ္ဓဘုရားမရှိတဲ့နောက်မှာဗုဒ္ဓဘုရားညွှန်ပြချက်တွေကိုဆောင်ကြသူတွေဟာဆောင်ထားတဲ့အတိုင်သူတို့မှဖြစ်ပွားအောင်လုပ်နိုင်မှုအားနည်းပြီးသူတို့အချင်းချင်းအုပ်စုကွဲတဲ့အတိနည်းပါးသွားကြတယ်သူတို့သိတဲ့တရားတွေဟာဗုဒ္ဓဘုရားညွှန်ပြတဲ့ငြိမ်းချမ်းရေးတရားနဲ့ชาณายาကအုတ်စုလေးအများပြကွဲကုန်ကြတယ်ဒီတော့သူတို့အแทးကိုအာနာအတွင်းခံရတော့တာပဲငင်းပြန်ရင်ညွန်ပြချက်အလွဲကိုအာနာနဲ့ထိန်းထားခံရတဲ့အခါသူတို့ဖြန့်ချီတာတွေနဲ့လွန်ကျူးမှုကံလေးမျိုးကိုလူသားဖြစ်ပြန်တင်တာကလွန်အောင်မလုပ်နိုင်တော့ပြန်ဘူးဒီတော့ငင်းချမ်းရေးအပြောက်ခံရတာပေါ့လူသားတွေကိုအုတ်ချုပ်တဲ့အာနာရှင်တွေဟာသူတို့အာနာကိုသူတို့ဘာသာဆောက်ယူတာမဟုတ်ဘဲဒီလူကပေးမအာနာရှိသူဖြစ်ရတဲ့စနစ်မျိုးထွန်းကားလာတဲ့အချိန်မှာဘုရားဘုရားရဲ့လူလောကလွတ်လပ်ငြိမ်းချမ်းဖို့ညွန်ပြချက်တွေကလည်းနှုတ်ဆောင်အဖြစ်မှစပေဖြစ်ရောက်လာပြီးဆိုတော့လူလောကငြိမ်းချမ်းလွတ်မြောက်ဖို့ဖြန့်ဝေနေကြတဲ့သူတွေဆောင်နေကြတဲ့ညွန်ပြချက်တွေထဲမှာဘုရားဘုရားညွန်ပြချက်တွေလည်းပါတယ်လို့ဘုရားဘုရားရဲ့ညွန်ပြချက်မဟုတ်တဲ့ညွန်ပြချက်တွေလည်းပါတယ်ဆိုတာခွဲခြားသိလာနိုင်တာပေါ့အမှုသစ္စာမှတပါဗုဒ္ဓဘုရားမဟုတ်ဗုဒ္ဓဘုရားရဲ့လူလောကလွတ်လပ်ငြိမ်းချမ်းကြောင်းညွန်ပြချက်ဟာသမှုတိသစ္စာမဟုတ်တယ်လို့ပရမတ္ထသစ္စာလည်းမဟုတ်ပါဘူးအရိယသစ္စာဖြစ်ပါလေအရိယသစ္စာကလွန်ကျူးချက်ကံလေးမျိုးလေပတ်ဖြစ်ပွားတာအဲ့ဒီလေပတ်ဖြစ်ပွားတာရဲ့အကျိုးအဲ့ဒီအကျိုးဟာလူလောကအလုံးမငြိမ်းချမ်းတာဖြစ်မှန်းသိရတဲ့အတွက်လွန်ကျူးချက်ကံလေးမျိုးကိုပယ်တတ်တဲ့အကြောင်းအဲ့ဒီကံလေးမျိုးတန်တရားလေးပြီးမရှိတာကြောင့်လူလောကငြိမ်းချမ်းလွတ်မြောက်တာတာဝန်ဖော်ပြတဲ့တစ္ဆာဖြစ်ပါလေ။လွန်ကျူးတဲ့အမှုကံဖြစ်တာအမှုကံမဖြစ်အောင်လုပ်တာအမှုကံဖြစ်လို့မငြိမ်းတာအမှုကံမဖြစ်လို့ငြိမ်းတာတာဝန်ပြဆိုတာဟာအရိယာတစ္ဆာပါ။ဒီလွန်ကျူးချက်ကံတွေဟာလူမှာဖြစ်ပေမဲ့လူမဟုတ်ဘဲသူ့အကြောင်းနဲ့သူဖြစ်တာကိုပြတာဟာအရိယာတစ္ဆာတွေပဲ။အရိယာတစ္ဆာတွေဟာအမှုအကြောင်းပြောတဲ့တစ္ဆာတွေပဲဖြစ်တယ်သစ္စာတွေဖြစ်ပဲပရမတ္ထသစ္စာကစိတ်သစ္စာသမုဒိသစ္စာကအစုသစ္စာအရိယသစ္စာကအမှုသစ္စာပဲဗုဒ္ဓဘုရားလွန်တော်မူပြီးပြောပြပေးချက်အတိုင်းဟာအမှုသစ္စာကြီးဖြစ်တာကိုသိရပြီးအစိတ်သစ္စာကိုလည်းမညွန်ပြအစုသစ္စာကိုလည်းမညွန်ပြတာသိရမှာပဲအေဝံမေတုတံဏိဒံမပါယေဗုဒ္ဓဘုရားရဲ့ညွန်ပြချက်မဟုတ်ဒီကနေ့ခေတ္တဗုဒ္ဓညွန်ပြချက်များဟာအဲ့ဒီအမှုညွန်ပြချက်စနစ်စကားကွက်ပေါင်း 9,000 ဝန်းကျင်ရှိနေတာတွေ့ရတယ်။အဲ့ဒီ 9,000 အတွင်းထဲမှာဗုဒ္ဓဘုရားညွန်ပြချက်မဟုတ်တာတွေကိုရောသွင်းထားတာရှိပါတယ်။ဗုဒ္ဓဘုရားရဲ့ညွန်ပြချက်တွေလို့အခိုင်အမာပြောနိုင်တဲ့လုံးဝငြင်းပွားစရာမရှိတဲ့ညွန်ပြချက်တွေနဲ့ညှိနှိုင်းပြီးခွဲခြားလို့ရပါတယ်။ဒီလိုညှိနှိုင်းခွဲခြားရမယ့်ညွန်ပြချက်တွေကအများပြားမရှိပါဘူး။ဗုဒ္ဓဘုရားရဲ့ညွန်ပြချက်တိုင်းမှာအေဝံမေတုတံအစချီတဲ့ဏိဒံပါရှိပါတယ်။ဗုဒ္ဓဘုရားကဒေနီယာမှာတတုကိုဘယ်လိုအကြောင်းမျိုးဟောတယ်ဆိုတဲ့ဏိဒံပါရှိပါတယ်။ဒါကြောင့်ဗုဒ္ဓဘုရားညွန်ပြချက်ဟုတ်သလားမဟုတ်ဘူးလားဆိုတာကိုဏိဒံပါရှိခြင်းမပါရှိခြင်းနဲ့ခွဲခြားလို့ရပါတယ်။နောက်ထပ်ခွဲခြားနည်းတစ်ခုကတော့ညွန်ပြချက်ဟာအိယသစ္စာပြောတဲ့ညွန်ပြချက်လားသမုဒိသစ္စာကိုပရမတ္ထသစ္စာကိုပြောတဲ့ညွန်ပြချက်လားစိစစ်တဲ့ဤဖြစ်ပါတယ်။အရိယသစ္စာကိုမပြောတဲ့ညွန်ပြချက်ဆိုရင်ဗုဒ္ဓဘုရားရဲ့ညွန်ပြချက်မဟုတ်ဘူးလို့ယတိပြတ်သတ်မှတ်လို့ရပါတယ်။ရောထွေးနေတဲ့သစ္စာတုံးမှာဒီလိုစိစစ်ခွဲခြားလို့ရပြီမယ်လေခွဲခြားရကောင်းမှန်းလည်းမသိတဲ့အတွက်သစ္စာတုံးမှာကိုဗုဒ္ဓဘုရားညွန်ပြချက်ဖြစ်နေရောရောထွေးထွေးဆောင်ထားကြပါတယ်။အရိယသစ္စာဖြစ်တဲ့အမှုသစ္စာနဲ့အမှုသစ္စာမဖြစ်တဲ့အစိတ်သစ္စာအစုသစ္စာတွေကိုအတူထားပြီးစောင့်နေခဲ့တာကြောင့်အရိယသစ္စာဖြစ်တဲ့အမှုသစ္စာနဲ့အစိတ်သစ္စာဖြစ်တဲ့ပရမတ္ထသစ္စာအစုသစ္စာဖြစ်တဲ့သမုဒိသစ္စာမကွဲပြားကြတော့တာပဲ
စိတ်သစ္စာဆိုတဲ့ပရမထသစ္စာကဓတ္တဘာဝသစ္စာအစုသစ္စာဆိုတဲ့သမုဒိသစ္စာကအဲ့ဒီဓတ္တဘာဝတွေစုနေတဲ့အကောင်သစ္စာအရိယသစ္စာဆိုတဲ့အမှုသစ္စာကဓတ္တဘာဝလေးမဟုတ်တယ်လို့အကောင်လည်းမဟုတ်တဲ့သစ္စာဒီသစ္စာသုံးပါးကိုမကွဲတော့ဘုရားဗျာညွှန်ပြချက်တွေကိုခွဲမမြင်နိုင်ကြတော့ဘူးမျက်စိလေကုန်ကြတော့တာပဲ အကောင်ဖြစ်တဲ့မှုတိသစ္စာကိုအစိတ်ဖြစ်တဲ့ပရမထသစ္စာနဲ့ခြေဖြတ်နိုင်ရင်အကောင်ပြောင်းခြေဖြတ်နိုင်ရင်အကောင်ရှိအကောင်ရှိရင်ဒီကောင်ဘယ်ဘဝကလာတယ်လို့ပြောဘယ်ဘဝကိုသွားမယ်လို့ပြောပြောဖြစ်တော့ပို့ပြီးမျက်စိလေတော့တာပဲလူလောကကြီးချမ်းမှုအကြောင်းအမှုသစ္စာဖြစ်တဲ့အရိယသစ္စာကိုမသိကြတော့တဲ့ငြိမ်းမကြမ်းကျင်လေရင်တေဆုံးပြီးနောက်မှာဘဝကောင်းရအောင်သမုဒိသစ္စာကောင်းနေဖြစ်
ดูเช่นเช่นดาริวเวตินิจาโรเลยที่รูปที่ดอกบูดาบียนูบียเจพิจังโคบียเลยอีวุมีตุเดนนีเดนมาบาเลยจะช้างดูเลยนูบียเจดีบูบูดาบียนูบียเจดีเนมาคุยจานนั่งจาโรบูจะดูรูปมีมีเนสิเลกงจาราเวเนสิเลสิเลยูมาเนียวูยูมีอันดีอันเชนเลนบูลูเอ เนี่ยสิเลยบีเลมาโบยอดวันสิเลยอยู่มาเรื่องจอดวันไหนบุลุงเงี้ยเนี่ยงาเจวินเจเนี่ยงาเจวินเจงาพุทธบิดาเนี่ยอยู่บิดาเจสร้างบุญเรื่องสายดูว่าลูกที่เชิญจะเตยวันที่เป็นกูบาร์เลยอันนี้ดูเรื่องอารมณ์ธรรมะอารมณ์เตยายุมาเตยาสวยสักกาเดียวเตยลูกที่ตั้งสูงเกล้าบ้าพุทธบิดาอยู่บิดาเจกูพิจารณาดูมีอะไรที่แดงกลางวันที่จะได้สาบีปัญญาสิงห์ตัวอู เอริซาเบลเจนเจนบีตุสูเรติญาสิงห์ตัวอู่สายด้วนเดินดูปัญญาสิงห์นักอู่บูดาบียนูบียเจกุสาวเลสุวีดีหูเทิงเทิงสาวสาวเดลุญญาสิงห์ลีอู่สุสุบังเชอู่พิบาร์เดที่เชอู่ยีท่าจ่าเลสาวใจมาบูดาบียนูบียเจสกานิสันเจเนียเนียวูทับยาบีบูดาบียนูบียเกลมุติสามพิเดริยาเตียนเนมัสไซเนจาว พุทธบิดาเนี่ยสังเกตเนี่ยบิดาจะมีอาวุธคุณนักคุณก็กู้กู้เสือกทุบยาบีแต่มาอารมณ์เตียยงมาเตียสวยสูงเกล้าพิบาร์เลยที่อยู่สวยสูงเวเมสวยสูงดูเตียลูยิ้มท่าเกี่ยวกับเตียแกนเชสวยขยันเลยอันนี้เชื่อเนี่ยน่าอุทาวทาราเลยเจ้าอันนี้เชื่อเนี่ยลูกสาวเกตุมีเลยดูอารมณ์เลยที่บ้านเปียดยาละมาแค่รูราละเลยเจ้าเนี่ยแต่มาอารมณ์เตียยงกูเพื่อนไม่เปียกู เตียสวยเราอันนี้ดูดีละมันเจนนั่นลูกเตียยงเพื่อนไม่เปียกเบี้ยเมเตียสวยดูเปลี่ยนเพศสีบูรอดแต่เปลี่ยนลูกสาวเกี่ยวอะไรปีนี้เตียยงเพื่อเตียสวยดูเจียแกนเพื่อนแต่เปลี่ยนสวยสูงเกล้าเบี้ยปีเจ้าอย่างนี้ถ้ามาอย่างนี้นี่แดนสูเรศเอามาเตยสิพัชชูนายมาเลยเตียสวยดูจริงอ่ะทุกปีอะไรบูดาพี่อะไรนิวปีอะไรดีฮะเรียกเตยสันแลมโบยาวสีด้วยมันติมันเพียยี่ป่าบาร์เลย พุทธบิดาปูชงเกลิกมาดูเรื่องมีสิเลลมาสิเลยอยู่เรื่องพุทธบิดาเป็นลูกต้นแต่พี่เกลิกเลสุรันติมาพุทธบิดาเรียกเทศาพุทธเชกุนาลีนายมาเจ้ามาเลยเช่นนี้ดังเลือดเรื่องมีสิเลลมาสิเลยอันนี้อยู่เรื่องฮะป่าดันดัตนาวิเดมาจีสุนิเซวะพุทธบิดาลงลงมุกเกี่ยวพี่เจตุเตนีอาลูฮาลูโลกาลูเชนเชนลงจูมุนิเชนีเกี่ยวพี่เจมีอาจิพิเด ที่เหนือเจ้าเมียวุ่ยยังอยู่เลยเปียกกล้วยเปียกส้มสีละก็สุดที่สามที่เด็ดตมุดที่สามลูกที่สุดที่สามที่เด็ดประมาณที่สามลูกพี่สีเลยเด็ดบ่าวที่เลยเว้ยที่เลยก็วิญญาณวิญญาณลูกดาวมาเพียงชาในวิญญาณที่สามพอทุกเช้าไม่เปลี่ยนมาเว้ยดีลูกไม่พิบูกูดาวิญญาณเจ้าดีเลยก็ปีเปลี่ยนเทียนชาลูกพี่เอาได้ยังหัวใจเกจพี่เด็ด ตุ๊กแดงเซลล์ดีสารันผู้ดับยาลูกโลกาลงจูมุนิเจย์พอทุกเจ็ดตีวิสารันมาเปลี่ยนเลยเป็นยาไล่บาเลย